ကျောင်းအနှံရေးတက်မှတ်ရက်ထက်ကျော်လွန်သည့်တိုင်လာရောက်အနှံခြင်းမရှိတဲ့ကျောင်းသားတွေကိုအိမ်တန်ရာရောက်ကွင်းစင်ပြီးလိုက်လံတိုက်တွန်းသွားမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနမှသိရပါဗျ။ကျောင်းအနှံရေးသတင်းဘက်ကိုမေလ25ရက်နေ့ကနေမေလ31ရက်နေ့အထိတက်မှတ်ထားပြီးအဆိုပါရက်တွေအတွင်းကျောင်းအနှံရန်ကြံရှိနေသေးတဲ့ကျောင်းသူကျောင်းသားတွေကိုသက်ဆိုင်ရာအကြောင်းအသိတွေကဆရာဆရာမတွေကိုယ်တိုင်အိမ်တန်ရာရောက်ကွင်းစင်ပြီးကျောင်းအနှံနိုင်မှုတိုက်တွန်းသွားရန်ညွှန်ကြားထားကြောင်းနဲ့ဂျွန်လဒုတိယပတ်အထိကျောင်းအပ်လက်ခံသွားမှာဖြစ်တယ်လို့အခြေခံပညာဦးစီးဌာနရန်ကုန်တိုင်းဒေသကြီးပညာရေးမှူးဒုတိယညွှန်ကြားရေးမှူးဒေါ်ဆွေဆွေလေးကပြောပါတယ်ရောက်လာတဲ့ကြအခု31မှာပေါ်ပြီပေါ့နော်ဂျွန်တရက်မှာစာသိပြီစာသိပြီဆို register အတန်းမိုင်နေသူ့အခန်းကိုအောင်စင်းရဘူးမလားသေးဘူးလေအဲ့ဆိုလို့ရှိရင်သူ့အိမ်နိုင်ရောလိုက်ရတယ်လိုက်ပြီးတော့ကလေးကကျမရဲ့မကောင်းလို့လာခီးလွန်နေတယ်လားဘာခက်ခဲရှိလဲဆိုကြလဲမိဘလေးနဲ့ဟာလားမိဘနဲ့အဖေနဲ့မေကကွဲသွားပြီးကလေးကိုခေါ်သွားတဲ့တော့ကလေးကကြောက်မအပ်ဘူးဆိုကြတော့လေကလေးထိမ့်မဲ့တော်တယ်မှာဆိုကလေးထိမ့်မဲ့လူမျိုးရှိလို့ဆိုဒါဆိုကလေးပါခေါ်ခဲ့ဆိုရတဲ့မှာဟိုကလေးကိုစာသိပြီးတော့လေအဲ့လိုမျိုးတွေဒါတော်တယ်မှာအများကြီးရှိပါတယ်နော်တမီးကိုကျဲလက်ဒေတာတွေမှာဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်လေစမိုက်တော့ခလေးကိုဟုတ်လားခိုင်းစားတယ်ပေါ့နော်မိဘခိုင်းစားတနေ့တစ်ထောင်ရအောင်ဈေးရောင်းခိုင်းတယ်ဆိုတော့တစ်ခါကြီးကအလူရှင်တည်းရှိတယ်ဒီတနေ့တစ်ထောင်သူတို့ပေးမယ်ဒီခလေးကိုကျောင်းပို့ပေးဆိုအဲ့လိုအလူရှင်ရှိတဲ့ခလေးကြလဲကျောင်းပြန်ရောက်လာပြန်လို့အဲ့လူကြီးနဲ့ဒါနှစ်တိုင်းလေးတနိုင်ငံလုံးလောရတာပါကာလာတော့စမိုင်းတို့ခုနကဒုတိယဘက်လောက်ထိကတော့ဇွဲခွာတာပေါ့နော်အဲ့ဒီမျိုးဂျင်ဒုတိယဘက်လောက်ထိကိုကလေးရဖို့ပေါ့အဲ့ဒီမျိုးဆိုရင်ဒုတိယဘက်ထိမှာတော့ကျောင်းသားကတက်လာပေါ့ဂျွန်လာကုန်တော့ဒါအားလုံးကကျောင်းရောက်အားလုံးနှိပါပေါ့နော်ကျောင်းရောက်တဲ့အချိန်ဖြစ်ပါတယ်ပညာရေးဝန်ကြီးဌာနအနေနဲ့2019-2018ပညာသင်နှစ်မှာကျောင်းနေအရွယ်ကလေးများရာခိုင်နှုန်းပြည့်ကျောင်းအနှံနိုင်ရေးအပြင်ကျောင်းထွက်နှုန်းပပျောက်ရေးကိုပါဦးတည်ဆောင်ရွက်နေတာဖြစ်ပါတယ်။ဒါအပြင်2019-2018ပညာသင်နှစ်အတွက်ကျောင်းအပ်လက်ခံရာမှာ KG တန်း၊မူလာတန်းကျောင်းသားတွေကိုပြဋ္ဌာန်းစာအုပ်၊ဗလာစာအုပ်၊ကျောင်းဝတ်စုံတို့အပြင်ကျောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလုံးဝငွေကြေးကောက်ခံခြင်းမရှိကြောင်းအလဲတန်းနဲ့အထက်တန်းကျောင်းသားတွေကိုလည်းဗလာစာအုပ်၊ကျောင်းဝတ်စုံတို့အပြင်ကျောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလုံးဝငွေကြေးကောက်ခံခြင်းမရှိကြောင်းပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။